ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တဲ့သတင်းကြောင်းအရကတော့ပန်ဆူရန်ဒလပြေးဆွဲတဲ့ချယ်ရီသင်္ဘောမှာဘုံပေါက်ကွဲဆိုတဲ့သတင်း။အင်းတော်ရင် KIPDF နဲ့စစ်ကောင်စီတပ်သုံးရက်ဆက်တိုက်တပ်ပွဲဖြစ်ဆိုတဲ့သတင်း။ဒါဆိုရင်တော့ဒီကနေ့တက်ဆက်ပေးမယ့်သတင်းကြောင်းလေးကိုစတင်လိုက်ရအောင်။ရှန်ကုံမျိုးရှိပန်းစရန်ကနေတလားမျိုးနယ်ဘက်ကိုကုတန်ပြေးဆွဲနေတဲ့ Cherry Group တမောပေါ်မှာဒီဇင်ဘာ16ရက်နေ့ညနေပိုင်းကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့ပြည်သူ10ဦးထက်မနည်းထိခိုက်ဒဏ်ရာရခဲ့ပါတယ်။ရှန်နေ့ညနေ6နာရီခွဲကျော်မှာပန်းစရန်ကနေတလားမျိုးဘက်ကိုပြေးဆွဲလာတဲ့ Cherry တမောပေါ်မှာဘုံပေါက်ကွဲတာဖြစ်ပြီးတော့တမောပေါ်လိုက်ပါစင်းနေတဲ့ပြည်သူ10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိကြောင်းရှန်ကုံမျိုးကန်တဦးကဆိုပါတယ်။ထိခိုက်ဒဏ်ရာရတဲ့သူတွေထဲမှာအမျိုးသမီး2ဦးနဲ့အမျိုးသား15ဦးစုစုပေါင်း18ဦးရှိတယ်လို့ကနဦးစွန်စန်းသိရပါတယ်။မတိရာကံကောင်အပြန်ကုရှိလေတဲ့ဖြစ်တာလို့ချယ်ရီတက်တင်မောနဲ့ရန်ကုန်ကနေတလားဘက်ကိုဆင်းလိုက်ပါလာခဲ့တဲ့ခီးတဲ့တူကပြောပါရယ်တင်မောနဲ့လိုက်ပါခဲ့ပြီးတော့ပောက်ကွဲမှုကိုကိုရန်ကြုံတွေ့ရသူအချို့ကထူပောက်ကွဲမှုကြောင့်တည်ဆုံးသူတူရှိတယ်လို့ပြောဆိုတော့လဲအသေးစားတည်ပြနိုင်ခြင်းတော့မရှိသေးပဲလက်ရှိချိန်မှာတင်မောပေါ်ပောက်ကွဲမှုဖြစ်ခြင်းကြောင့်ပန်ဆိုရန်စိတ်ကန်းကိုစစ်ကောင်စီတပ်တွေရောက်ရှိနေပြီးတော့ခီးသွားပြည်သူတွေစိတ်ကန်းကိုသွားမရဘဲနဲ့လက်ပြန်ခဲ့ရရရှိကြောင်းကိုရန်ကြုံတွေ့ရတဲ့သူတွေကဆိုပါရယ်ညနေ6နာရီခွဲကျော်ကတော့ပန်ဆိုရန်ကနေဒလအပြန်ချယ်ရီတင်မောမှာပုံပေါက်တာ10ယောက်ကျော်လောက်တရားရရလို့သိရတယ်လူနာကျင်ကားတွေများကြီးပဲသွားလာနေရလို့၎င်းကပြောပါရယ်ပြည်သူများစုထိခိုက်ဒဏ်ရာရရှိခဲ့တဲ့ရှင်လွတ်ရကအကြမ်းဖက်စစ်ကောင်စီနဲ့ပြူစောထိများတာလှုပ်ဆောင်ခြင်းဖြစ်သောဒလမျိုးနယ်နဲ့ပြည်သူတို့ကပြောပါရယ်ပြည်သူတွေစီးတဲ့တင်မောကိုလုတ်တယ်ဆိုကြတဲ့ကပြည်သူကာကွယ် PDF Forum ဖြစ်နိုင်မှုစစ်တပ်နဲ့ပြူစောထရေပဲတမင်လုတ်တာလို့ထင်တယ်လို့ဒလားမျိုးနဲ့ပြည်သူတို့ကမှတ်ချက်ပေးပါရယ်လက်ရှိချိန်ထိရှင်ပေါက်ကွဲမှုကိုမြေတီဖွဲ့စည်းကပြုလုပ်တည်ကိုမသိရှိရသေးပေဒါကလုံးဝကိုရှုံးပါတဲ့စစ်တပ်ဖောက်ကွဲမှုပါအများပြည်သူများရှိတဲ့နေရာမှာအခုလိုဖောက်ခွဲခဲ့ခြင်းကလုံးဝကိုအောက်တန်းကြပါရယ်ပြည်တော်များရီတို့လိုမျိုးအလိန်ညာတွေကနေပြည်သူတွေကို PDF ကပုံဖောက်တယ်ဆိုပြီးတော့လိန်ညာတဲ့စကားတွေပြောမှာပါလို့တော်လိုင်းအင်အားစုလူငယ်တို့ကပြောပါရယ်ပြည်သူများအနေနဲ့ကတော့စစ်ကောင်စီရဲ့ရုံးမှာရက်ဆက်မှုတွေကြောင့်အသွားအလာခရုဆိုင်ကြဖို့၎င်းလူငယ်ကတတိပေးပြောကြခဲ့တာလည်းဖြစ်ပါရယ်ရှင်နောက်ထပ်တက်ဆက်ပေးချင်တာကတော့အင်းတော်မကရရဲ့ PDF နဲ့စစ်ကောင်စီတပ်သုံးရက်စတိုက်တပ်ပွဲဖြစ်ဆိုတဲ့တဲ့ငို့တက်ဆက်ပေးချင်ပါရယ်စကိုင်းတအင်းတော်မျိုးနယ်ကချင်လွတ်လပ်ရှိတပ်မတော် KIA ပြည်သူ့ကောက်ွယ်ရှိတပ် PDF ပူးပေါင်းတပ်တို့စစ်ကောင်စီတပ်တို့တုံးရစတဲ့တပ်ပွဲဖြစ်ပွားကြောင်းအင်းတော် PDF ကရဲဘော်တို့ကပြောကြားခဲ့တာဖြစ်ပါတယ်။ဒီဇင်ဘာလ14ရက်နေ့အင်းတော်မျိုးနယ်ကိုဝန်ရောက်လာတဲ့စစ်ကောင်စီတပ်ကအင်းတော်မျိုးနယ်စစ်ဘာတွေကိုမီးရှို့ဖျက်ဆီးမှုတွေလုံဆောင်ပြီးတော့ကျူးပန်းလာပြီးဒေသအတွင်း KIA PDF ပူးပေါင်းတပ်တွေနဲ့ခုခံတိုက်ခိုက်ရာဒီဇင်ဘာ16နေ့ကစပြီးတော့ရှနေ့ထိတပ်ပွဲတွေဖြစ်ပွားခဲ့ပါတယ်။ဒီဇင်ဘာ16ရက်နေ့ညောင်ကုန်းရွာအနီးမှာလည်းဒီဇင်ဘာ18ရက်နေ့ရှမန်းနေ့ဂျုံဂျုံကျရွာအနီးမှာ၎င်းတိုက်ပွဲတွေဖြစ်ပွားပြီးတော့ယနေ့မှပိန်အင်းရွာအနီးမှာတိုက်ပွဲဖြစ်ပွားနေပါတယ်။အင်းတော်အခြေအနေကတော့ဒီကနေ့မနက်ပိုင်းလေးပဲပွဲဖြစ်တာမနက်ပိုင်းကပိန်ရွာနာမှာဖြစ်တာပိန်ရွာကနေထွက်လာတဲ့စစ်ကြောင်းနဲ့ KIPDF ပူးပေါင်းဖွဲ့ဖြစ်တာလို့အင်းတော် PDF ကပြောပါတယ်။ရှနေ့တိုက်ပွဲဖြစ်ပြီးတိုက်ခိုက်မှုအခြေအနေကိုမသိရသေးတော့လေရှမန်နေ့ဂျုံဂျုံကျရွာနီးမှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်ကအထိနာခဲ့လို့ဆိုပါရယ်မနေ့ကတော့တနေ့လုံးဖြစ်တယ်မနေ့ကတိုက်ပွဲကစစ်ကောင်စီတပ်ဖွဲ့တွေတော်တော်များတယ်အရှိတွတ်တွတ်လို့မရဘူးသူတို့စစ်ကြောင်းကအရှင်80ကျော်ရှိတာ30လောက်ပဲဂျန်နယ်40ကအထိခတ်ရှိတယ်လို့ပြောတယ်သူတို့ဘက်ကစတော်ဘက်ကကျင့်လဲခွေးလောင်းတွေကိုထန်တာတင်ရရတဲ့ဟာတွေထန်းတင်နေရတာအကုန်မြင်နေရတယ်လို့ Inno PDF ရဲဘော်ကပြောပါရယ်ရှမန်နေ့တိုက်ပွဲမှာ KIA PDF ပေါင်းတပ်ဖွဲ့ကတဦးထိခတ်ဒဏ်ရာရရှိရလို့ဆိုပါရယ်အခုအင်းတော်မျိုးနဲ့အတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကထိကြမ်းမျိုးနဲ့အတွင်းခြေရွာပေါင်း20ကျောက်ကိုမီးရှို့ဖျက်ဆီးခဲ့တဲ့စစ်ကြောင်းဖြစ်ပြီးတော့အခုအင်းတော်မျိုးနဲ့မှာလည်းခြေရွာ3ရွာခန့်ကိုမီးရှို့ဖျက်ဆီးမှုတွေပြုလုပ်နေရကိုလည်းတွေ့ရပါရရှင်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းအရာကတော့ဒီလောက်ပါပဲနောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်